မင်္ဂလာပါခုကင်ရှိ channel ပြန်လည်ကြိုဆိုပါရစေ Grade 11 Chemistry သင်ယူဟောင်း2022နိုင်ငံခြားစာစစ်မေးခွန်းက Number 5 Definition 8ခုကိုဖြည့်ပေးပါမယ် Lesson မစခင်ဆရာမရဲ့ channel ကို Like Share နဲ့ Subscribe လုပ်ပြီးတော့ Chemistry lesson တွေကိုစဉ်ဆက်မပြတ်သင်ယူဖို့ညဘက်တောင်မှာရှိတဲ့ bell လေးကိုလည်းတီးဖို့မိနေနော် Number 5 Define the following ဆိုပြီးတော့ definition ခေါင်းစဉ်8ခုပေးထားတယ်တပုတ်ကိုတစ်မှတ်နှုန်းနဲ့8မှတ်ရပါမယ် A. Diffusion of gases. The process by which the molecules of one gas spreads through the space created between the molecules of another gas is known as diffusion of gases. ဓာတ်ငွေ့များပြန့်နှံ့ခြင်းဓာတ်ငွေ့တစ်ခုရဲ့ molecule တွေဟာအခြားဓာတ်ငွေ့တွေရဲ့ molecule တွေကြားမှာဖန်တီးထားတဲ့နေရာတွေကနေတစ်ဆင့်ပြန့်နှံ့သွားတဲ့ဖြစ်စဉ်ကိုဓာတ်ငွေ့ပြန့်နှံ့မှုဒါမှမဟုတ်ရင်လည်း diffusion of gases လို့ခေါ်ပါတယ် B. Molarity. The molarity of a solution is the quantity in moles of the solute dissolved in 1 cubic decimeter 1 dm2 of the solution. Molarity ကို capital M နဲ့ denote သတ်မှတ်ပါတယ်ပြောရည်တစ်ခုရဲ့ molarity ဆိုတာ1 dm2 ရှိနေတဲ့ solution ထဲမှာပျော်ဝင်နေတဲ့ solute ရဲ့ mole ပမာဏဟာအဲ့ဒီပျော်ရည်ရဲ့ပြင်းအား molarity ဖြစ်ပါတယ် C. Electrolysis. Electrolysis ဆိုတာလျှက်စစ်ဖြင့်ဓာတ်ဖြိုခွဲခြင်းလို့အဓိပ္ပာယ်ရတယ် The decomposition of a compound in solution or in the molten state brought about by the passage of an electric current through it is known as electrolysis. ဓာတုဗေဒ drop bound တစ်ခုဟာ in solution ပျော်ရည်အခြေအနေဒါမှမဟုတ်ရင် in the molten state ရည်ပျော်အခြေအနေမှာလျှက်စစ်စီးကြောင်းကိုသုံးပြီးတော့အဲ့ဒီ compound ပျော်ရည်တွေကိုဖြတ်တန်းခြင်းအပြင် decomposition compound ပြိုကွဲသွားခြင်းကို electrolysis လျှက်စစ်ဖြင့်ဓာတ်ဖြိုခွဲခြင်းလို့ခေါ်ပါတယ် D. Oxidizing agent. Oxidizing agent ဆိုတာဓာတ်တိုးစေသောပစ္စည်းAn oxidizing agent is an acceptor of electrons. Oxidizing agent ဆိုတာ electron တွေကိုလက်ခံသောသူလို့အဓိပ္ပာယ်ရပါတယ် Number E. Positive catalyst. A catalyst that usually increase the rate of reaction is called a positive catalyst. Catalyst ဆိုတာကတော့ဓာတ်ကူပစ္စည်းဓာတ်ကူပစ္စည်းမှာဆရာမတို့ rate of reaction ကိုမြန်စေတာနဲ့ rate of reaction ကိုနှေးစေတာဆိုပြီးနှစ်ခုရှိတယ်rate of reaction ဓာတ်ပြုခြင်းကို increase တိုးစေတဲ့ catalyst မျိုးကို positive catalyst လို့ခေါ်ပါတယ် Number F exothermic reaction exothermic reaction ဆိုတာအပူထုတ်ဓာတ်ပြုခြင်းလို့အဓိပ္ပာယ်ရတယ် An exothermic reaction is one which release heat to the surrounding exothermic reaction ဆိုတာပတ်ဝန်းကျင်ကိုအပူတွေထုတ်ပေးတဲ့ reaction မျိုးကို exothermic reaction လို့ခေါ်ပါတယ် Number G. Weak acid. အားနည်းသော acid. A weak acid is one which loses a proton with difficulty and is only slightly ionized in dilute aqueous solution. ရေပျော်ရည်အခြေအနေမှာရှိတဲ့ acid တစ်ခုဟာ proton ထွက်တာခက်ခဲပြီးဖြည်းညှင်းစွာ ion အဖြစ်ပြိုကွဲတယ်ဆိုလို့ရှိရင်ဒါကို weak acid လို့ခေါ်ပါတယ် Number H. Fertilizers. မြေဩဇာ Fertilizers are substances that supply nutrients to plants. အပင်တွေကြီးထွားဖို့အစာအာဟာရကိုထောက်ပံ့ပေးနိုင်တဲ့အရာဝတ္ထုမျိုးကို fertilizer မြေဩဇာလို့ခေါ်ပါတယ်။ဒီနေ့ lesson မှာ2022နိုင်ငံခြားစာစစ်ဌာနမေးခွန်းက number 5 definition 8ခုကိုဖြည့်ပေးထားပါတယ်။နောက် lesson မှာအဲ့ဒီမေးခွန်းကပဲ section B number 6ကိုဖြည့်ပေးပါမယ်။ See you next lessons. Bye bye.